ကျေးဇူးတော်ရှင်ဧကမဟာပဏိတမိုးကုတ်ဆရာတော်ဖျားကြီးမန္တလေးမြို့ဦးချစ်စွေဓမ္မယုံဘော်တွင်14ရက်2လ62ခုနှစ်၌ဟောကြားဆုံးမတော်မူသောဒိဋ္ဌိခန်းနေလျင်မဲ့ဖို့မရနိုင်ကြောင်းတရားတော်ဘယ်ရနေသေးကြလားဒုက္ခခသိင်ကင်းငိမ့်တဲ့နိဗ္ဗာန်ကြီးကြွရောက်တော်မူသွားပါလိမ့်မလဲလို့ဓမ္မတွေကမေးထုတ်လို့ရှင်းဖြင့်လမ်းကုံလမ်းရှိတဲ့နေ့ကသတ္တတရှောင်းတဲ့သတ္တတလည်းရှောင်းသွားပါလေဥစေရာဒိဋ္ဌိလမ်းကိုလည်းရှောင်းသွားပါလေမဂ္ဂင်လမ်းဆိုတဲ့အလယ်လမ်းကိုလိုက်သွားသောကြောင့်ဘုရားဖြစ်သူရောက်ပြီးဒီကလည်းယခုကဒုက္ခကတိန်ကင်းငိမ့်တဏှာကူသတိသိင်းနဲ့နိဗ္ဗာန်ကြီးကိုဖြင့်ရရောက်နေပြီဆိုတာဒကာဓမ္မတွေသိပြီးသားပါပဲဘုရားကြီးပဲလမ်းလိုက်သွားတယ်ဆိုတာခမားတို့သိကြတယ်အလေလမ်းလိုက်သွားတယ်လို့မှတ်ကြကြမှာနော်ဘယ်လမ်းလိုက်သွားပါလိမ့်အလေလမ်းဆိုတဲ့ဥစ္စာဒီဘဝကိုခင်တွေ့တာကသတ္တလံဘဝကိုအယံပြိုက်ခြင်းတာကဥစေရလံဘဝကိုခင်တွေ့တာကသတ္တလံဘဝကိုညံမပါဘဲနဲ့အယံပြိုက်ခြင်းတာကဥစေရလံအဲ့ဒီနှလံကိုရှောင်ပြီးဒီကလာမိဇိမပရိပရာဆိုတဲ့အလယ်လံကနေပြီးမဲ့ခင်၈ပါးကြီးပွားများပြီးဒီကလာဧကယနောယံဘိက္ခုမေဃောဆိုတဲ့အတိုင်းအလယ်လမ်းတရားနဲ့ကနေလိုက်သွားတာနဲ့ဒုက္ခကသိမ့်အကူသိမ့်နဲ့အကူငိမ့်နဲ့နိဗ္ဗာန်ကြီးကိုကိုရမကြီးနဲ့ကွာ24ပင်ရှင်နဲ့ကုရိ80ကိုကြီးတသိမ့်နောက်ပါလေလေဥက္ကမောင်တို့လိုက်သွားကြပြီဘယ်လမ်းကများသွားကြပါလိမ့်အလယ်လမ်းကသွားကြတော့ဒကာဓမ္မတွေတတို့ခမားတို့မှာရှင်နေတာဒါနဲ့ကြောင့်ဒုကြံရပါလိမ့်မယ်ဘုရားကြီးကင်းကသဲမှုနဲ့မြပွင့်သွားပါရဲ့သားနဲ့ဒုကြံနေတာဘာပါလိမ့်မယ်ဆိုတဲ့သူရင်ထုတ်တော်မှာဘဝခင်တယ်တဲ့သတ္တရလမ်းမှာနေတာတခါတလေကြတော့ဆရာကောင်းမားပါမတွေ့ကိုယ်စိတ်နဲ့ကိုဘဝပြည့်ရင်ပြီးတာပဲဆိုတဲ့ဒကာဓမ္မကဥ္စေရာလမ်းကိုလိုက်နေတာနဲ့လည်းကြံရခဲ့ကြနော်ဒါကြောင့်ဘုရားရှင်သူကွန်းတို့ကြွတော့မပါခဲ့တာအမှားဖြင့်အများဖြင့်ပြောရမယ်ဆိုရင်ဖြင့်တရားတစ်တူမြတ်ရွှေတို့သတ္တလံဘဝခင်တွေ့တယ်လမ်းမှာနေတာများသဘောကြဘယ်လမ်းနေခဲ့တာများဘဝခင်တွေ့တာသတ္တလံဘဝခင်တွေ့တယ်လမ်းဘာလမ်းပါလဲရှင်းပြီနော်ဒါရင်ကျွတ်ကြကြံရခဲ့တာဒီဘုရားခင်ကိုရမကြီးတရားမဟုတ်လို့ကြံရတယ်လားကျွတ်ကိုယ်တိုင်ကသတ္တရဒိဋ္ဌိရှိပြီးတကလားနေလို့ကြံရခဲ့ကြတာလားလို့ဒကာဓမ္မတွေကမေးလို့ရှင်းရှင်းကိုသားကိုမိကိုမိကိုမြင့်နဲ့ဘုံဘဝတွေစံပြီးတကလားဒုက္ခဝေဒနာနှိမ့်ဆက်တာနဲ့ဥက္ကမောင်ကြံနေရပြန်ဒုက္ခရောက်နှိမ့်ဆက်လိုက်တာနဲ့ဒကာဓမ္မတွေကြံနေရနော်ဒါပြင်များတော့ဖြင့်ဗုဒ္ဓဘာသာမှန်ကသတ္တရခံပိဒ္ဒကလာကျန်ရတာများနော်မှန်ပါဘူးဗုဒ္ဓဘာသာမှန်ကဗေဒိဋ္ဌိများပါလေဟုတ်ငါဒီဘုရားလောက်ထားတာလေငါပဲရမှာပါပဲဆိုတဲ့ကမ္မတ္တဉာဏ်ကသတ္တရဒိဋ္ဌိမပြုတ်တော့ကမ္မတ္တဉာဏ်တော့နဲ့ဒီဘုရားငါလောက်ထားတာလေကငါကြောင့်ဆိုငါဖျက်တည်ထားတယ်ငါပဲသွားပြီးခံစားမှာပဲစံစားမှာပဲဆိုပြီးဒီကလာကမ္မတက္ကဋ္ဌဉာဏ်ကဒိဋ္ဌိမကွဲမကွဲခွာနိုင်တော့ဒါလေးရလေတဲ့ဘုံဘဝနှိမ့်တဲ့သဘောလေးကမပါဘူးပါပါပါဗျာဗာဒိဋ္ဌိလေးပါသောတာပန်သတ္တရဒိဋ္ဌိလေးရှိနေတဲ့တွေ့တဲ့မကွဲနိုင်မကွာရဲ့ဆိုတဲ့ခန္ဓာမကွဲနိုင်မကွာရဲ့သာသမီတွေကွဲနိုင်မကွာရဲ့ဒါလေးတွေကကိုယ်ဒုက္ခလင်းတဲ့ကိုတင်းတိမ်ပြီးဒီကလာနေတဲ့ဥစ္စာဒါလေးခိုင်နေမြဲမှတ်ပြီးဒီကလာနေတဲ့သတ္တရလန်လိုက်နေတာနဲ့လေဥက္ကမေကျင်းခဲ့ရနော်မှန်ပါပါအဲ့တော့ဘုရားရှင်သူဓမ္မတွေစဉ်းစားကြည့်ကင်းကဘွာလူသေးမကပွင့်တော်မူကြပါရဲ့တန်းနဲ့
Naro vejaṁ to vejaṁ yajjaṁ ye pālīṁ rāṁ gero vejaṁ to ne ne thora yīm jīlāhu chodhāṁ vāma pakku khayā lāk māvē. Tūpa bātara jī khān ne reto malāyīnāṁ vēsien ne re. Bā khān ne jau. Bātara khān ne re sura jēnā pāna. Aku vērga ramāri kai napsyam vērga ramāri. Dīne sūpē sūpēyā napsyam nyanyanyi dēpī kālāna. Tāpēkāna. ဒုက္ခဒေသပိဉ္စပိရိကလာနိဗ္ဗာန်မြင်ပါလိမ့်မယ်ဆက်အားထုတ်လို့ရှင်ရှင်ရန်တာဖြစ်ပါလိမ့်မယ်ဆိုတာတောင်မှတရားဓမ္မတို့မလုတ်ဖြစ်ကြလေးတွေအကဲခတ်ကြည့်လို့ရှင်ဘုံဘဝပြောတဲ့တဏှာလေးဟာဥက္ကမံကြံနေတယ်မကြံဘူးလားအဲ့ဒီကဲဆိုကြံနေတော့ကြောင့်ဒါဒီဘဝတဏှာဆိုတာသတ္တရာတိရှိပါပဲဒိဋ္ဌိနဲ့တဏှာတွဲရဖြစ်ပြီးကြလာနေပါလေဒါကြောင့် မိမဘာသာသာပါဠိတော်ကဘဝတဏှာရှိတဲ့သတ္တရာတိကဘဝစွန့်မှုတော်ခင်းနဲ့ကွာတယ်ဘဝရဲတာပေါ်အောင်နေတဲ့အတွက်သူဟာနိဗ္ဗာန်အရောက်နှေးပြီအပြစ်တော်မကြည့်ဘူးတဲ့ဒကာဓမ္မတို့နိဗ္ဗာန်အရောက်နှေးသတ္တရာတိကအပြစ်တော်မကြည့်ပါဘူးနိဗ္ဗာန်ကြတော့အရောက်နှေးဘုရားနဲ့တွေ့ဘုရားဤသီတာနဲ့တွေ့တယ် ဘုံဘွားထဲမှာလည်းပုံပေါင်းပြီးနေတာလေဘာလို့ကြောက်ကြကောင်းဘုံဘွားဆိုတာဒကာဓမ္မရဲ့ဒီဝိသဒိမ့်မှာပဲပုံနေနေဦးနာသိရှိတာပဲဆိုတာညံ့လို့လိုသေးလားအဲ့ဒီဘုံဘွားတွေထဲမှာပဲကိုယ်ဘွားနင်းနဲ့ကိုအောင်နေရရရဘွားခင်တွေပြီးအောင်နေတဲ့ဆက်သတ္တရဝါရီရှိတဲ့ပုဂ္ဂိုလ်များဟာဘုရားဘုရားပြည်သားနဲ့တွေ့냐ဆိုတာအပြစ်သာသေးတယ်ကျုတ်ခဲတယ် ဘုရားရေဒီတေကြောက်ပြကောင်းမှာအပြစ်တော်ပါရတယ်ပြစ်တော်ကျွတ်တော်ဥရှိရတဲ့ဒိဋ္ဌိရှိတဲ့ပုဂ္ဂိုလ်ကတော့အပြစ်တော်အတူကြီးတယ်ဒကာဓမ္မကဘောအပြစ်ပြတာပဲဘာကိစ္စရှိသလိုကုသိုလ်လည်းမပြုဘူးအကုသိုလ်နှမ်းလို့တာပဲဥစ္စေရာဒိဋ္ဌိကကုသိုလ်တော်မပြုဘူးအကုသိုလ်တော်လောက်တာပဲဘုံဘဝကကမခင်ဘူးမခင်မှန်းမှသူကဒကာဓမ္မတို့နိဗ္ဗာန်ရှိတယ်လို့ယူရတဲ့ဘောကမပါတော့ သေးသွားပြီးတာပဲပြတ်သွားပြီးတာပဲဆိုတော့ဒေါသကြီးနဲ့ရှင်တွဲနေတယ်ဆိုတာကတော့ဒကာပြစ်တို့သဘောကျဘူးမှန်ပါဗျာမဲ့ရှင်သဘောကျနော်ဘာနဲ့ရှင်တွဲလဲသဘောကျပါဗျာပြေးပြီးတာပဲကောအမွေးနေသေးတယ်နေပဲဆက်ရှိတယ်နဲ့ဥစ္စေရာတိအယူကိုယူရပါတယ်တဲ့ဆိုခဲ့လို့ယူရပုဂ္ဂိုလ်ကလည်းအပြစ်တော်အမှန်တန်ကြီးတယ်ဥက္ကမုံ တို့တော့ဘုရားဘုရားတိသားနေတဲ့တွေ့မယ်ဆိုတော့ချက်ချင်းဘုရားရှုရင်လည်းအရင်များတောင်းပလိုက်သဏိသာဥကပါရမီညာနဲ့မြန်မြန်လုပ်ပြီးနိဗ္ဗာန်ယူလိုက်ဥစ္စေရာတိကအပြစ်ကြီးပြီးကျွလွယ်တယ်တဲ့ဒကာဓမ္မအပြစ်ကြီးပြီးတော့ကျွလွယ်သောတရာတိကအပြစ်သေးပြီးကျွတ်ခဲတယ်ဆိုတော့တို့ဘုရားဘာသာမြန်မာလူမျိုးများမှာက ညာတော့ပြန်သတ္တရာတိရှိတယ်အပြစ်တော်မကြည့်ဘူးဒကာဓမ္မတွေကျုတ်ခဲတယ်နော်အဲ့တော့ဒီသတ္တရာဥစ္စေရာရှိနေတဲ့ကာလပတ်လုံးနဲ့မဉ္ဇဉ်ပူညာနိဗ္ဗာန်တော့တားတာကြီးပဲလို့မှတ်ရမယ်ရှင်းမလားသတ္တရာဥစ္စေရာရှိနေမဉ္ဇဉ်ပူညာတော့ပြန်တားတာပဲဘောကင်တွင်ကသတ္တရာဘောကလို့ရှိတယ်လို့ယူရဘောကဒီဘောရှိတယ် ဒီကအရှင်ငါလည်းငါရမှာပဲဆိုတော့သတ္တရာဒိဋ္ဌိသမားလည်းဓမ္မတို့နိဗ္ဗာန်တော့တားတယ်ရှင်းမလားဥစ္စေရာဒိဋ္ဌိရောဓမ္မပါပါဒုက္ခဘယ်လိုလိုက်ကျွတ်လွယ်တယ်ဦးမေတော့ဘာနဲ့ဖြေကြဥစ္စေရာဒိဋ္ဌိကအပြစ်တော်ကြီးတယ်ဒကာဓမ္မကကျွတ်လွယ်တယ်လို့မှတ်ထားကြမှာသတ္တရာဒိဋ္ဌိကဒကာဓမ္မကအပြစ်တော်တလောက်မကြီးဘူးတဲ့နော် ဘုရားဝိသနာနဲ့တွေ့တဲ့အခါဘုံဘွားရဲ့ပေါင်းပြီးနေခြင်းတဲ့စိတ်ကများလွန်းလို့ဥက္ကမံတဲကျုတ်ခဲဆိုတာဟုတ်ပါဘူး။အရှင်ဓမ္မတွေဒီလေးကြီးကိုရှင်းမလား။ရှင်းပါဘူး။ဘဝခင်တွယ်တာကဗာရိတိ။ဘဝမခင်တွယ်တာကဥစ္စေရာ။ကျုတ်လွယ်တော့ဘုရားကျုတ်လွယ်။ဥစ္စေရာကကျုတ်လွယ်တယ်သတ္တရာကကျုတ်ခဲတယ်လို့ဒကာဓမ္မတွေမှတ်လို့ရှင်းမှာ။သတ္တရာက ဘုရားခင်တွဲတဲ့တဏှာလေးကရှိပြီးဒီကလာနေတော့ကျုတ်ခဲပါတယ်လို့မိမဘာနာလာပါဠိတော်ဘေးဒီချာချာပွင့်ထားတော့
တရားဓမ္မတွေတရားရင်းပြီးတော့အော်လို့နှစ်ခုစလုံးရှောင်ရမှာပါလားတပည့်ကြနှစ်ခုစလုံးရှောင်ရင်တော့ဥက္ကမောင်ကြီးခန္ဓာပရိစ္ဆေမှုကနားလည်မှာနှစ်ခုစလုံးရှောင်လို့ရတယ်တရားဓမ္မတို့ဘာနားလည်မှာခန္ဓာပရိစ္ဆေမှုကနားလည်မှာနှစ်ခုစလုံးရှောင်လို့ရပါတယ်ယခုကံကဖြစ်နေတဲ့ဖြစ်စဉ်ကြီးနားလည်မှာပါပါလေနှစ်ခုစလုံးတော့ဒီအနာမလဲပဲနဲ့မနည်းကလည်းပြောဓမ္မအနည်းကလည်းပြောဝိပဿနာရှုနေလို့ရှိရင်ဒီဒိဋ္ဌိကအမြဲတမ်းကန့်ကွက်နေတာပဲဒါကြောင့်ဒီဥစ္စာဆရာဘုရားရေးပြီးပြောနေတယ်ဆိုတာဓမ္မတွေပေါ်သေနာမေတ္တာပူဇော်လည်းသိပြီမို့လားဖြစ်ဖြစ်ရရှုနေလို့မဖြစ်သေးဘူးဆိုတာကိုပေါ်လာရရှင်းကဲ့ရှင်းပြလင်းပြဖြစ်တဲ့သစ္စာဥစ္စေရတွေကိုဥက္ကမမခွာပဲနဲ့ရှုနေဒုက္ခလအားနေတဲ့ဝိပဿနာဖြစ်လို့မဉဏ်မရပါဘူးခွာပြီးမှရှုလို့ရှိရင်အားကြီးတဲ့ဝိပဿနာဖြစ်လို့မဉဏ်ပူဉဏ်ရနိုင်ပါတယ်ဆိုတာသေချာချာမှတ်ကြပါဦးတရားဘုရားများကအခုထိုးလို့ရှုနေပြောရခြင်းကြောင့်တရားဓမ္မတွေကထောက်ကြံတယ်လေလေဘုရားများကပြောတော့တရားဓမ္မတွေကဒီလိုပဲအသေးသေးသိသိမှတ်ပြီးဒီကလာကုသိုလ်ဖြစ်အောင်နာမယ်ဆိုတဲ့စိတ်နဲ့မနေကြနဲ့နော်ကုသိုလ်ဖြစ်တာကရေဥစဉ်တည်တဲ့ကုသိုလ်ဖြစ်တာပဲဥက္ကမောင်ရတကယ်လေးလျှောက်လန်းနေတယ်ကုသိုလ်ကဖြစ်ပါတယ်တဲ့ဒိဋ္ဌိကမကွာလို့ရှိရင်ဖြင့်တဲ့မဉ္စံပုံဉ္စံတွေကိုကုသိုလ်ကသူ့ဒီကျိုးပေးပြီးမဉ္စံပုံဉ္စံကံွယ်တဲ့ဒိဋ္ဌိကပါနေပြန်လို့ရှိရင်လည်းနိဗ္ဗာန်ဘက်ကိုကြတော့မတားရဘူးလားအဲ့ဒါကြောင့်ဒကာဓမ္မတွေခန္ဓာပရိစ္ဆေသမုပ္ပါဒ်ဆိုတာကိုယ်တိုင်ပြတ်တဲ့ဒိဋ္ဌိခွာတဲ့အလုပ်လို့မှတ်ပါခန္ဓာပရိစ္ဆေသမုပ္ပါဒ်ဆိုတာဘာပါလဲကိုယ်တိုင်ပြတ်တဲ့ကိစ္စဒါဒိဋ္ဌိမခွာဘဲနဲ့ရဖို့မရတဲ့ကိစ္စဆိုတာသေသေးချာချာမှတ်ပါရှင်သန္တာမရတာသေချာဗလားသေချာပါဘူး gain ဒါဖြင့်ခန္ဓာပရိစ္ဆေသမုပ္ပါဒ်ကလေးတော့ဖြင့်ဒဂရမတွေအမြဲတမ်းမှတ်ရလိမ့်မယ်မြင်တယ်မြင်တဲ့ကလေးပေါ်လာတယ်နော်သက္ကုသပရိစ္ဆေယိဝေသဝိရိသက္ကဝိညာဏဆိုတော့မြင်တဲ့ကလေးမပေါ်ဘူးလားမြင်တယ်ဆိုလို့ဒိဋ္ဌိနဲ့ဖတ်တော့ဆိုလို့ရှိရင်မြင်တာလေးနဲ့တွေ့ကျင်တာကမလာပေဘူးလားတွေ့ပြီးဒီကလာကသူနဲ့ပြောပြောပေါင်းပေါင်းတွေ့ကျင်တဲ့ဝေဒနာလေးရောဟာခင်ဗျားတို့ကစာလို့ပြောနေခင်ဗျားတို့ကနားမလဲသူများတို့စိတ်ထဲဖြစ်ခြင်းတွေပေါ်လာအောင်ပြောမှနားလည်ရဲဆိုတော့ကြောင့်သူများတို့စိတ်ကိုသူများတို့မြန်ဆန်းနိုင်မှသာတဲ့နေရာကြမှာဖြစ်တော့ကြောင့်စာကိုချိန်ထားပြီးကလာသူများတို့ဖြစ်စဉ်ကပြောပြနေတယ်လို့မှတ်ရလိမ့်မယ်နော်မှန်ပါဗျာမြင်တာကမြင်သေးဗျာမြင်ရင်မြင်တာကသူများတို့ကမကျင်းတာသေးဘူးတွေးရင်သေးတယ်ဆိုတာလာတာမလာဘူးလားမြင်ပြီးပါလိမ့်ချင်ညတွေ့ရင်ဒီကလာခင်ဗျားတို့ကပြောပြောပါပါပြုံးပြုံးရှင်ရှင်နေရင်သေးတယ်ဆိုတာပေါ့မှန်ပါဗျာဒါဖြင့်ဒီနေရာမှာတော့မြင်တာကဝိညာဉ်တွေ့ရင်ကဖတ်တာပြောပြောပါပါနေရင်ကဝေဒနာသဘောကျပြောပြောပါပါနေရင်ကသွားတော့မယ်လို့ပြောတော့မသွားပါနဲ့ဟုတ်ဘူးထိုင်ခါရှိသေးတယ်ဆိုတော့တဏှာလာတာသဘောကျသွားရမယ်ဆိုတော့ဒါခင်ဗျားတို့ကလည်းပြောကြ။ဆိုင်မောင်ကလည်းလည်းရှိသေးတယ်။သူရဲ့မရရလည်းကြာလာပြီဥစ္စာပဲဆိုပြီးဒီကလာတထာကဝန်ကြားလိုက်။ဟုတ်လား။ဘုရားတကယ်သွားရမယ်ဆိုတော့လက်ကလေးပါလေးဆွဲတာကဥပါဒံဖြစ်။သဘောကျ။ဓမ္မပြည့်စရာဥပါဒံမနေဘူးလား။ဒါရကံဝိရိကံနဲ့ပြုံးမုံသွားဝယ်ဦးမယ်ဆိုပြီးစောင့်ဆန်းအောင်လုပ်ထားတာကမရှိဘူးလား။ရှိပါရဲ့။ဒါကကာမဘုရားလားဖြစ်။မဖြစ်ဘူးလားအဲ့ဒါကြီးကိုယ်ထဲမှာပေါ်တာကိုကိုပြည့်နေမှာဟောတာကိုပြိစ္ဆာသမုပ္ပါဒ်ကကိုယ်စဉ်တိုင်းကိုဒီတိုင်းဖြစ်နေတာပါလားဆိုတော့သဘောကျတယ်ကံလူပြောက်ကိုမြင်နေဆိုတော့မြင်သိမ့်ပေါ့ဘူးလားမြင်လိုက်ကျင်လိုက်ကလားဘာလို့ရှင်ရလဲတွေ့ကျင်တယ်ဟုတ်လားမြင်ကြဆိုင်တွေ့ကျင်တယ်ဆိုတဲ့သဘောလေးမလားဘူးလားတွေ့ပြီစကားလို့ပြီတော့စရမေပြောရင်လည်းဆိုတော့ပြုံးပြမာလာမဲ့ပြောမာလာပြုံးပြလည်းဒုက္ခဝေနာမဲ့ပြောလည်းဒုက္ခဝေနာပဲပြောချင်တာနဲ့ပြောရင်းပြီလားပြုံးပြလည်းဝေနာပဲမဲ့ပြီကလည်းစိတ်တို့ကလေးကဘာဖြစ်သွားတာမှမကြောက်ဘူးလားလို့လက်ကန်ထိုးတော့လည်းဒေါနကဝေနာနဲ့ပြောတာပဲရင်းပြီလား
အဲ့တော့ဘာသာပြည့်စရာဝိညာဉ်ပြည့်စရာတဏှာစရာကဒကာရမတဲ့ဒီလိုပဲကျွန်းလက်ကိစ္စရှိသေးတယ်ဗျာဟိုမကွာသေးဘူးဆိုတော့ဘာဖြစ်သွားတဏှာပြည့်သွားတယ်တဏှာပြည့်စရာဟောတကယ်ထားတယ်မယ်ဆိုတော့လက်ကလေးပါလေဆွဲပြီးတားဘူးကြပြီအဲ့ဒါဆွဲပြီးတော့တားတဲ့အတွက်ဥပါဒဏ်ငောင်းဖြစ်ဘူးလားဖြစ်သွားတယ်သောရသောကြာရွယ်ယုံတခါကြည်တွေ့ရတယ်ဥစ္စာပဲဆိုပြီးကာယကမရှိကံနဲ့ကောင်ပြောလိုက်ခုလားအဲ့ဒါကမ္မဘဝလားဖြစ်မဖြစ်ဘူးလားဖြစ်ပါဘူးဒါကမြဲတော့ဇာနာမှာခမည်းတော်ခန္ဓာပရိစ္ဆသမုပ္ပါသဘောကြငါပရိစ္ဆသမုပ္ပါဘုမဟုတ်ကြလားဘုရားအကြောင်းကနေရံပြောနေတယ်ခမည်းတော်ချင်းနေတယ်ဦးမဲဟုတ်လားအကြောင်းကနေရံပြောတယ်လားဖြစ်စဉ်ခမည်းတော်မှာကြိုက်ကြလားကျေးဇူးရံကြိုက်ပါရဲ့ဥက္ကမောင်ရ။တပည့်ကြလား။ဒါတော့ဒကာရမကြီးဓာကုတန်းပြီးပြည့်နှစ်3456တန်းပြီးဒကာလာပြလိုက်တော့ဒါချုပ်ပြီးမှဒါဖြစ်ပါလေ။ဟုတ်ဘူးလေမြန်ပြီးကနည်းနည်းစိတ်ချုပ်သွားပြီးမှတွေ့ကျင်တဲ့ဖတ်တာလေးကမပေါ်လာဘူးလား။အဲဒါပါတော့သာဂတဆရာဟုတ်တာပါပဲတို့တို့ခင်ဗျားဟောထားတယ်မြန်ပြီးတွေ့ကျင်တဲ့ဖတ်တာလေးကလည်းဖတ်တာချုပ်သွားတော့ဘယ်လိုလဲဗျာ။ဒါကဝေလာထုတ်တော်ပြန်တော့ဒါနာတရားသမီးပြောရင်မလို့ခင်းလာတာကနောက်စိတ်ကရှားထိုးလာတရားရှင်ပြောလို့ဝန်တာတာကဝေနာဘူးဝေနာခင်းရန်ဆိုရင်လည်းဘုသူ့ဘုံမှာမေတ္တာရှိထားလာတယ်ဆိုတာကဒါနာရှိထားလာတာပြောတာပါသဘောကျဒါနာမလာဘူးလားဟောတော်တယ်ဆိုတော့ဆွဲပြီးပြီးကလာတာလို့ပြုနေနေပါဦးတော့ဘယ်လိုကစကားမှအခုမပြောရသေးဘူးဆိုပြီးဆွဲလုံးပြုလုံးနေနဲ့ပြောလိုက်တာကပါဆူရမှာသာပြီးမှပြန်လာမဆိုင်ပြန်ကုန်ပြန်ရဘူးအများကြီးလောကကလည်းပေါ်လိုက်တဲ့ဖြစ်ချင်းပြည့်ပြီလားလက်တရားပါပါလိမ့်မယ်ဒီဓမ္မတော့ကာယကမရှိကဟုတ်လားကာယကနဲ့လက်ဆွဲခြင်းဆွဲတာမဝိကံနဲ့လည်းမစားလို့ရှိရင်တော့ကျုပ်တော့မရှင်းတတ်တာမှန်ပဲဆိုတဲ့ဝိဇိကံရောမလာဘူးလားအဲ့ဒါဒီများတို့ကနာမှာဒါတစ်ခုပြီးမှတစ်ခုဖြစ်တဲ့ဖြစ်စဉ်သိသလားရှင်းမင်းနော်တစ်ခုပြီးမှတစ်ခုဖြစ်တဲ့ဖြစ်စဉ်ဥပမာသိကြရရလားဒါပရိပရိစ္ဆသမုပ္ပါဒုံတရားနာနေတဲ့ဓမ္မတွေခန္ဓာပရိစ္ဆသမုပ္ပါရှင်းရပါလားဘယ်အချိန်ဖြစ်ဆုံးဥဒုစရကမြတ်ဒီသမိုက်ပါတော်ကြနခါ၃ခါ၄ခါ၅ခါချင်းရက်သေးရလားကောင်းငင်းမပြတ်တော့ဘူးဆိုတော့ပြရင်ခင်ဗျားတို့ဘိုင်းနဲ့လဲပြီဘိုင်းဘိုင်းနဲ့လဲပြီတယ်ဆိုတော့ဒီစိတ်တွေငါမရှိပဲစိတ်မရှိရုပ်ကြည့်ကြရင်သေခါပေါ့မသေးပဲဘူးလားအဲ့တော့ဒကာရမတို့ဒါရီကခင်ဗျားတို့ဘာနာမှာဖြစ်တဲ့ဖြစ်စဉ်ဆိုတာတော့ရေးနေပြလားဒါချင်းဒကာရမတို့ဝိညာဉ်ဖြစ်လဲဖြစ်ပြီးချုပ်သွားတဲ့အခါမရုပ်ပေါ်စေတယ်လို့မေးလို့ရှိရင်ဖတ်တာပေါ်စေနော်မရုပ်ပေါ်စေကဲဖတ်တာကလည်းကာယမတို့သူဖြစ်လဲဖြစ်သူကပေါ်စေလို့ဝိညာဉ်ကပေါ်စေလို့ဖတ်တာကပေါ်ပြီဖတ်တာပေါ်ပြီဖတ်တာကလည်းအနိစ္စတရားမှုချုပ်ပြောက်အောင်မယ်ချုပ်ပြောက်ခြင်းချုပ်ကြောင့်များကြလဲဝိညာဉ်ကိုသူခြေစုပ်ပြုတ်ဝိညာဉ်ပေါ်ခွင့်ခြေစုပ်ပြုတ်ပြရပြီပါလေဘုရားဒါကြောင့်ဖတ်တာဖြစ်ရအဲဒါပြန်ဒကာရမတို့ဖတ်တာဖြစ်လဲဖြစ်တယ်ဖြူလဲဖြူသဘောကျလားဖြစ်ကောဖြစ်ပါဘူးချုပ်ကောဖြစ်လဲဖြစ်တယ်ချုပ်လဲချုပ်တယ်နောက်စိတ်ပေါ်မှာကြီးကြီးပြုတ်ခဲ့မပြုတ်ခဲ့ပြုတ်ခဲ့တယ်ဆိုတော့သင်္ခါမိလားဒါပြန်နောက်စိတ်ပေါ်ကြီးကြီးပြုတ်ပြန်တော့ဟိုဒကာရမတို့အုတ်ရှိရဖြစ်သေးတယ်မဖြစ်တော့ဘူးလေသူအကြောင်းသူအကျိုးဖြစ်အုတ်ရှိရဖြစ်သေးရဲ့ဒါနဲ့လည်းပြက်သွားတော့ပြက်သွားတဲ့သဘောလေးမြင်လိုက်တော့ခိုင်ငင်မြဲတယ်ဆိုတော့သတ္တရာကိုရှိသေးရဲ့ရှိပါဘူး။ကျေးဇူးပြုတာမြင်လိုက်တော့ဥစ္စေရဖြစ်သေးရဲ့ဒီနေ့ပြောတဲ့သတ္တရာဥစ္စေရကသေသေးချာချာစိတ်ရှင်ကင်ကြောနေတော့ကြောင့်ဒကာရမတွေကမနည်းရတဲ့လေးလေးဆော့ဆော့မှတ်ရမယ်။မှန်ပါဗျာ။စိတ်ရှင်ကင်ကြောတာကဟုတ်ဟာကပြန်ပြောပါမယ်ဒကာရမတို့ဒါခန္ဓာလေးဖြစ်ရှင်တော့သတ္တရာဥစ္စေရအကြီးကျယ်ခွာနေတယ်လို့အောင်းမိတယ်မှာဘာလုပ်နေတာပါလိမ့်ခင်ဗျားတို့ကြာပြီးမဲ့ရစီရင်လို့မဲ့ရရင်အကြောင်းကိုခင်ဗျားတို့ခံနေလို့ရင်အနည်းဆုံးနဲ့ရပါသေးတယ်လို့ဒါချင်းပြန်လုပ်ပေးမယ်ဟုတ်ပါပါရှင်းရလားအေးဥပအောင်ကြီးသဘောကျရလားကျပါပါကြီး
ဒီနေ့ပြောတဲ့စကားနှခုံးကိုရှိပါတဲ့ဗျာတခုပြောရင်ကုန်ပြောတာပဲဟုတ်ပါသည်ဒကာဓမ္မတို့ဖြစ်လည်းဖြစ်တယ်ဆိုတော့မြင်တော့တွေ့တယ်လေဆိုတော့ဆက်လည်းအမှန်မှန်ပါတွေ့ရင်လည်းပါဆိုကြအဲဟုတ်ပါလားတွေ့ရင်ဒီကရာကသူကလည်းတာရှည်တွေ့နေတဲ့တရားလားအမိစ္ဆာတရားလားအမိစ္ဆာတရားကိုဒကာဓမ္မတို့သူပြက်သွားတယ်မင်းပြက်တယ်ပြက်လည်းသွားမယ်ဝေဒနာပေါ်ခွင့်လည်းပေးခဲ့မလို့လေပေးပါဗျာဘာသာပြစ်စီရဟောဝေဒနာပေါ်ခွင့်လည်းပေးတယ်ပြန်လည်းပြည့်တယ်ပြက်တော့နောက်ဝေဒနာပေါ်ခွင့်တော့ပေးခဲ့တော့ပြက်တာကိုမြင်တဲ့ဖြင့်ခင်ဗျားတို့သတ္တရဖြစ်နေပေးချာမှာပါပြက်တာမြင်တဲ့ဖြင့်ညီရပေးခဲ့တာမြင်တဲ့ဖြင့်ဟုတ်စီရဆိုရင်ပြန်မှန်ပြက်တော့ပြန်လဲပြက်တယ်အကြောင်းကျိုးကိုပြက်တယ်မကွနိုင်ဒါကင်းဆိုင်ပါအားလုံးတစ်ပွားလုံးတရားတော်မှာဒီရေမသေးဘူးအမှန်တရားရှိပါတယ်ဟုတ်ပါပါဗျာဒါသေးသူဥဆိုင်ရင်ဒီရေမသေးဘူးဆိုတာသေချာမှတ်ပါနော်ပြန်ပြောပါလေဖတ်တာရိယာဝိညာဉ်ညာဖတ်တာရိယာမဖြစ်ဘူးလေဗျာဖြစ်ပြီခန္ဓာကိုယ်ကဖြစ်ပြီပြရမယ်တရားဖြစ်တော့ကြောင့်ပြက်မှာပြက်ပြန်ပြညာတော့လေဝေဒနာကိုပေါ်ခွင့်ပေးမပေးဘုရားဝေဒနာရှင်းနေတာမဟုတ်ဘူးနော်သူချုံးမှာပေါ်ရမှာသဘောကျလားအဲ့ဒါကျင်ဖတ်တာလေးပြက်တာမြင်တဲ့ဖြင့်ဘယ်ရင်းရှင်တော့ဘုရားဖတ်တာလေးဒီရှင်သာဝိခိုင်းနေရတာဥပမာမြင်သေးရဲ့နောက်ဝေဒနာလေးပေါ်လာတာမြင်ဖြင့်လေအကြောင်းပြုဆက်ကြလားပြနေကြလားဆက်တံမြင်ရင်လည်းဥစေတရတိရှင်းသွားဟုတ်ကဲ့ဒီပေါ်မှာဥစေတရတိတော့ရှိသေးရဲ့သူကပြက်သွားတာမြင်ဖြင့်လည်းသစ္စာရှင်နဲ့သူကကျေးဇူးပြုခဲ့တာမြင်ဖြင့်လည်းဥစ္စာမေဥစေတရမရှင်းဘူးလားဒါဖြင့်ဒီတရားလေးဒီကုထဲမှာသစ္စာရှင်ပြက်သွားတာမြင်လိုက်ရင်သူချုပ်သွားပါများကလည်းသူ့ဉာဏ်ကဝေဒနာပေါ်ခွင့်ကိုမပေးခဲ့ဘူးပေးခဲ့တာမြင်ဖြင့်ပြက်လည်းမသွားတာသိကြပြက်သွားတယ်လည်းသိကြတယ်ပြက်လည်းမသွားတာသိကြပါရှင်းမလားယုဆာကအမဒံငါကြီးကြီးနဲ့ဓမ္မဥဒမောရေးရှင်းပါတော့ဒကာဓမ္မတို့ဘာနဲ့ကောင်းမလဲအဲနာသူရင်းနဲ့မထောင်ကြနဲ့ဆိုတဲ့ဥစ္စာကလည်းသတိပေးရတယ်နဲ့ဘာဖြစ်လို့လဲဆိုလို့ရှိရင်ကိုယ်ခန္ဓာပရိစ္ဆေသမှုပါတယ်မှာဒီတရားလေးတစ်ခုထဲမှာပြက်တာမြင်မြင်သစ္စာစင်တယ်သူကကျေးဇူးပြုခဲ့တာမြင်ဖြင့်လည်းဒါလေးကပြက်သွားတယ်လေယူသေးတယ်ဒီတလုံးထဲမှာသစ္စာဥစေတဲ့စင်ညာမှာဥပအောင်ရမှန်ပါဗျာကဲဒကာဓမ္မတွေဥပ္ပယင်းတို့လွယ်ကြပါဗျာပြန်ပြောမှသမောက်စီအောင်ဒကာဓမ္မတွေပြန်ပြောမှဒါကြက်ကြက်သတိထားပါမြင်တော့ဒကာဓမ္မတွေမြင်တဲ့စိတ်ကလေးချုပ်သွားပြီးတော့ခင်ဗျားတို့ကဘယ်လိုပြောလဲတွေးရင်ဒီမိတ်ဆွေနဲ့ပါတွေ့ရင်လည်းပါခေါ်မှာဖတ်တာပါဗျာ။ဒါဖတ်တာလေးလက်ကင်ထားပါရဲ့ဒီကရုံဖတ်တာလေးကပေါင်းလာဘူးလား။ဒါကများတို့ညာပြောလားဟုတ်တွေ့ရင်လား။မဟုတ်ပါဘူး။မောင်းတဲ့ပုဂ္ဂိုလ်ကတွေ့ကျင်တာပဲခင်ဗျားတို့ကမောင်းတဲ့ပုဂ္ဂိုလ်ကကျုပ်ကမြင်နေတဲ့ပြောလို့ချင်သေးတယ်ဆိုတော့လာသေးတာပဲ။မလာဘူးလား။မောင်းတဲ့ပုဂ္ဂိုလ်တော့ကနေတော့တွေ့ကျင်တာလည်းကားပြောတော့မောင်းတဲ့ပုဂ္ဂိုလ်ကမတွေ့ကျင်ဘူးဆိုတာမဟုတ်ဘူးကျုပ်ကနဲ့လာကြည့်ပြောမှဂျေနတ်တာဆိုတာလာသေးတယ်မုန်းတဲ့ပုဂ္ဂိုလ်ကခင်ဗျားတို့တွေ့ကြတာပဲမတွေ့ရင်ဘူးလားကောင်းပြီငါတို့တော့မတွေ့ရင်လို့ခင်ဗျားတို့ဒုက္ခခံတာတော့ကဲဒါဖြင့်တွေ့တဲ့ဘာသာလေးကဒကာဓမ္မတို့ဘာသာလေးကတွေ့ရတွေ့ပြီးရင်ချမ်းသာတယ်ဘာသာလေးက1နဲ့ဆိုတော့မချုပ်ဘူးသူ့သက်တမ်းကတော့ရှိတယ်တော့မှသူချုပ်ချုပ်ပြီမဲ့လေချုပ်သွားတာမြင်လိုက်တော့ဒကာဓမ္မတွေကဘယ်နဲ့ချုပ်မလဲသတ္တရာဒီဒီရှင်သွားတယ်။ဘုံတွန်းနိုင်တဲ့သေချာမှတ်ကြမှာနော်။သတ္တရာရှင်သွားတာကဂျေနာပြီးချုပ်သွားတာသုတ္တိချုပ်တော့ချုပ်သွားတာပဲတဲ့။ဝေနာပေါ်ခွင့်ဝေနာပေါ်ခွင့်ကိုပြီးလည်းမပြီးရ။ပြီးခဲ့တော့သူဟာချုပ်တာသွားတယ်သူ့အကြောင်းတတိကုန်ရလား။မကုန်ဘူး။အဲ့တော့ကြောင်းပတ်တိမကုံလာသိလိုက်တော့ဒါလေးကြီးရှင်သွားတယ်။ဒါပြန်ဒီတလုံးထဲမှာဖတ်တာလေးတလုံးထဲမှာဒကာဓမ္မတို့အပြည့်မြင်တဲ့ဖြင့်သစ္စာရှင်တယ်။သူကချုပ်ပြီးကျေးဇူးပြုခဲ့တာသူကျေးဇူးပြုရတဲ့တတိရှိတာမြင်ဖြင့်လည်းပါရှင်သွားတယ်။ဒါပြန်တလုံးတလုံးထဲမှာသစ္စာဥစေတာရှင်ရှင်သွားရမယ်။
တဲ့သင်တတ်ကြပါလားအပြည့်မြင်ရင်ပြည့်စုံပြုခဲ့တာမြင်ရင်ဟောဒါဖြင့်ဘောဓာရီကဒါဖြင့်ဖြင်းလန်းဖြစ်တယ်တရားဓမ္မတို့မသိဘူးလားဗျာပြက်ကောအဲဖြင်းလန်းဖြစ်တာမှန်မင်းတော့ပြက်လဲပြက်ပြီခြင်းမပြုခဲ့တာလဲအမှန်ပဲဆိုတော့ဖြစ်တာလဲမှန်ပြက်တာလဲခြင်းမပြုခဲ့တာလဲဒီအမှန်ကုန်ချက်ကိုမလွတ်စီနဲ့ဒီမှန်ကုန်ချက်ကိုဓမ္မတွေမလွတ်စီပါနဲ့နော်ဝိပဿနာရှုတော်မယ်ဆိုရင်ဒီတစ်လုံးတည်းမှာနှလုံးပူးရှုလို့မရပါဘူးဥပ္ပမောင်ရတရားဓမ္မတွေရှင်းရှင်းတစ်လုံးမှာပေါ်ပါဘူးနှလုံးပေါ်ရင်လည်းထုံးရန်ရှိရတယ်မရှိတော့ဘူးဥမာဝေဒနာလေးကချောက်ဆိုဖတ်တာကချုပ်သွားတော့ဝေဒနာလေးကမပေါ်ဘူးပေါ်ပြီသူကလောက်ရမယ်တရားချုပ်ရမယ်တရားဆိုတော့ဘောရာမြင်ခြင်းနဲ့ဓရမတို့အဖြစ်ကိုသူမမြင်ဘူးလားမြင်တယ်လေနောက်ပြက်သွားတယ်ဓရမတို့ပြက်သွားတာမြင်တော့ဘယ်ဒိဋ္ဌိရှင်ဟောခိုင်မြင်တယ်လို့ဒုညထားတာလွဲကုန်ပြီဆိုတော့ဒိဋ္ဌိရှိသေးရဲ့ဒဲသူကလည်းသူကပြက်သွားတယ်ဓရမပြက်ပြီသူပတ်ပြီလေကကျေးဇူးပြုသေးသလားမပြုဘူးလားဟောတဏှာလေးနောက်ဖောက်ပေါ်လာမပေါ်ဘူးလားမပေါ်လားကနဘောလာတာထောက်လိုက်တဲ့အခါကျတော့ချုပ်သွားတဲ့ဓမ္မကြီးပတ္တိပဲဆိုတော့မသိဘူးလားသိတော့အုပ်စေတာတည်းကြီးလာတယ်ဒါဖြင့်ဒီတရားလေးဟာအခင်းမြင်တဲ့ဖြင့်အုပ်စေတာရှင်တယ်အပြည့်မြင်တဲ့ဖြင့်သတ္တရာရှင်တယ်ဆိုတာသိချင်ခြင်းနဲ့မကျင်းတယ်ဘူးလားဒါဖြင့်ဒီတရားလေးတစ်ခုတစ်ခုမှာဒကာဓမ္မတွေဖြစ်တဲ့ရှိတယ်သဘောကျခင်ဗျားတို့ခန္ဓာနဲ့ပေါ်တဲ့တရားတစ်ခုတစ်ခုမှာအဲ့ဒါအပြည့်မြင်ရင်ပါရှင်တို့အပြည့်မြင်အပြည့်မြင်ကဲဘောပါကြအပြည့်မြင်ဥစ္စေတာရှင်တယ်ဆိုတော့ဟောတော့ဒီနောက်ကအကြောင်းရှိပဲနဲ့သူမဖြစ်ဘူးဆိုတော့ဥစ္စေတာစံသောပဲနောက်ကအကြောင်းရှိပဲနဲ့ဥဒမာလေးကမဖြစ်ဘူးဆိုတော့သိကြမလားဒါပြန်အပြည့်မြင်ဥစ္စေတာအပြည့်မြင်ဥစ္စေတာအပြည့်မြင်ကဲဒါပြန်ဒီတရားလေးမှာဖြစ်တဲ့နှခုမရှိဘူးလားရှိကဲအခုရှုပ်သွားတဲ့တဏှာလေးကပေါ်လာပြန်နေဆိုတော့သူ့ဖြစ်မြင်ရင်အပြည့်မြင်ရင်ကဲသိကြကြဒီလိုစီအောင်ရရှိတော့ဥဒယံတို့တဲ့တခုတရားကြောင့်ဩဒါလေးကပြည့်လည်းဖြစ်တယ်ပြည့်လည်းပြည့်တယ်နော်ပြည့်လည်းဖြစ်တယ်ပြည့်လည်းပြည့်တယ်လို့ခင်ဗျားတို့ညာနေမှာရှုပ်လိုက်တိုင်းရှုပ်လိုက်တိုင်းဟာဖြစ်လည်းဖြစ်ပြီမှာပဲဒီဆရာကအကြောင်းမကင်းသေးတော့ဖြစ်မှာပဲဆိုတော့ဥစ္စေကစံသွားဘူးလားအကြောင်းပတိကုံတော့လေပြည့်ပြင်မှာပဲဆိုတော့သတ္တရာရောအကြောင်းပတိမကုံသေးတော့ဖြစ်မှာပဲဆိုတော့ဗေဒိတိစံသွားတယ်ဥစ္စေကဒိဋ္ဌိစံသွားတယ်အကြောင်းပတိကုံတော့လေဒီလိုဆိုတော့ဒီလိုသိပြီးသွားမယ်တဲ့တစ်လုံးနဲ့အမှန်တန်ရေးရှိသောဒဂရမလည်းကသမညာရေးလားအနံကြီးတဲ့ရေးလားအဲ့ဒါခင်ဗျားတို့ကသူ့ကိုဘုန်းကြီးရတော့အရေးကြီးတယ်သူကလည်းဖြဲ့ကြလုံနေနဲ့ရေးနေပလားနားမလဲလဲအောင်ကိုနားထောင်ရမှာဒါလေးမခုနားမလဲတော့ဘူးဆိုခင်ဗျားတို့အာပောင်းအနိစ္စဒုက္ခအနတ္တအာထုမင်းကပညာမရဘူးသဘောကျလားအနိစ္စဒုက္ခအနတ္တဒဂရပရိဒိကုမိစကုတရားရှင်လုံးစိတ်ချပရိယောသာပြမရရင်းနေဗလားဘာပြောလို့မရတာလဲဆိုတော့ရင်းနေဗလားဘာမစင်တော့ပါလဲလောက်တာလုံးနေရာကိုသတ္တရာဥစ္စေကကဲ့ရပဲတဲ့သတ္တရာဥစ္စေကကဲ့ရရှိပြီးဒီကလာနေတော့ဥစ္စေရနိုင်ပါ့မလားပေါ်ကြဒါဖြင့်တစ်လုံးတစ်လုံးမှာဖြစ်တဲ့ရှိတာကိုကျင်နေဗလားအဖြစ်ကောင်းကောင်းမြင်အပြည့်ကောင်းကောင်းမြင်သဒ္ဒရာရှင်နဲ့ဆိုတာသိကြဗလားဒါဖြင့်ဖြစ်ပြဟာခင်ဗျားတို့အခုလို့သိပြီးမှရှုလို့ရှင်ဗျာအာကြီးတဲ့ဝိပဿနာဖြစ်သွားကြဥပဒနာဉာဏ်ကအနန္တရပစ္စည်းမဲ့ဉာဏ်ကအနန္တရပစ္စည်းပြစ်စုပံဖြစ်ရမယ်သိချာမှတ်တော့အနန္တရပစ္စည်းရောအခြားမရှိဘူးလေခြေစူးပြတာတော့တရားလေးကောင်းသဘောကျအနန္တရပစ္စည်းရောအကြမ်းမရှိဘူးလေကျေးဇူးပြုရတော့တရားကြီးကောင်းဆိုတော့ဒါတွေဖြစ်တဲ့ဖြစ်တဲ့ဖြစ်တဲ့လို့ရှုလိုက်တော့ဖြစ်တဲ့ရှုတဲ့ဉာဏ်လေးကဒီမှာမလာပေဘူးလားဖြစ်တဲ့ရှုတဲ့ဉာဏ်ဆုံးမှာဒကာဓမ္မတွေဒီဘက်ကဒါကဖြစ်တဲ့ရှုတဲ့မိုက်ကံလာပြီးဒီကလာဒီဘက်ကဖြစ်တဲ့
မမြင်နဲ့မဲ့ငယ်ရှိပါလာရမယ်ကဲဘလို့ဉာဏ်လုံးများဒါသက္ကရာဥစ္စေတာခေါ်ပြီးတဲ့ပုဂ္ဂိုလ်မှာဝိပဿနာဉာဏ်ပြီးမဲ့ညာလာရမယ်ရှင်းမလားသက္ကရာဥစ္စေတာရှင်းပြီးတဲ့ပုဂ္ဂိုလ်မှာရှုလိုက်လို့ရှိရင်ဒီဘက်ကဖြစ်ဖြစ်ဒီရှုလိုက်လို့ရှိရင်ဘယ်နဲ့ဆိုကြမလဲဝိပဿနာဉာဏ်၅ခုလာပြီးမဲ့ငယ်ရှိပါပြီဆိုမဲ့ညာဝေးကြလားဒါကြောင့်သူကအနန္တရာပစ္စည်းသူကအနန္တရာပစ္စည်းလေးဆိုပါသူเจ้าမှုရှိသူเจ้าမှုကျိုးဆိုင်ရင်ဒီကျိုးပေါ်မယ်တဲ့ခင်ဗျားတို့မကြတော့ဘူးရိမ့်မိမလားအဲ့တော့အားငယ်ကြအများရှိပါရဲ့လားဒါပြန်ကြရမှာလေဒီတုံးလေးမှာသတ္တရာဥစ္စေတာခွာပြီးတဲ့ကာလဩဖြစ်တဲ့လို့ဖြစ်တယ်သူเจ้าဖြစ်လို့သူဖြစ်တယ်သူเจ้าချုပ်လို့သူချုပ်ပါရှားတော်ပဲလို့ပြလိုက်တော့အာဖြစ်တဲ့လို့ဖြစ်ပြက်တဲ့လို့ပြက်သွားတာပဲလို့မြင်လိုက်တော့ဒါဘာညာဖြစ်သွားဘူးဝိပဿနာကြီးဒိဋ္ဌိ꽈ပြီးသားမြင်နေညာဒီရင်ဒိဋ္ဌိရောနေသေးလားအဲ့ဒါဒိဋ္ဌိ꽈ပြီးသားမြင်တဲ့ဝိပဿနာညာကသမာဓိဓမ္မသင်္ခါပသမာဝါမသမာသတိဆိုတဲ့မဂ္ဂင်၅ပါးရှုတာမဂ္ဂင်၅ပါးမှတ်ကြပါဒကာဓမ္မတို့နော်ရှုနေမဂ္ဂင်မှန်ပါရဖြစ်ပြမြင်ရှင်ပြမြင်အဲ့တော့ရှင်ပြမြင်မဂ္ဂင်၅ပါးရတယ်လို့ဆိုတာကဒကာတော်ကသတ္တရာဥစ္စေတံရှင်မိတဲ့ပုဂ္ဂိုလ်မှာဒီဥစ္စာအားနေတဲ့ဝိပဿနာလို့မဆိုနဲ့နော်ဘယ်နဲ့ဆိုကြလဲအားကြီးတဲ့ဝိပဿနာလို့ဆုံးဖြတ်ချက်ချလိုက်စမ်းပါဘယ်လိုဆုံးဖြတ်ချက်ချမလဲအားကြီးတဲ့ဝိပဿနာလို့ဆုံးဖြတ်ချက်ချပါဘယ်နဲ့ကြောင့်အားကြီးတော့ဟိုဒိဋ္ဌိကွာပြီးတော့ကိုမြင်တဲ့အမြင်ရှိကဖြစ်တဲ့ကလေးကိုဘာပွားလေးမြင်လာတော့ဒိဋ္ဌိရောနေသေးလားကုသိုလ်တရားမလောက်တာမျိုးဟုတ်သေးရဲ့လားမဟုတ်ဘူးလေဖြစ်တဲ့လို့ဖြစ်တယ်ပြက်တဲ့လို့ပြက်တယ်ဆိုတဲ့ဥစ္စာကိုတခါလည်းမြင်မလာဘူးလားမြင်လာတဲ့အခါကျတော့ဖြစ်ပြဲမဲ့သဘောကျနောက်ကျဘူပဒနာမဲ့လောကုတ္တရာမဲ့ကဘူးရင်လားလေပရမရရှိရတော့ဒိဋ္ဌိခွာပြီးတဲ့ပုဂ္ဂိုလ်ကသူကပါလဲဖြစ်ပြဲသူကပါလဲဝိပဿနာနဲ့ဆွလိုက်တယ်။ဒီကဘာပါလဲ။ဒီကဉာဏ်ဥပဒနာနဲ့လည်းယဉ်လဲယဉ်ပါတကားတော့ဝိပဿနာနဲ့ပြီးတော့ပါတာမဝေးကြလား။အဲ့တော့မဝေးတာကိုလည်းဒီသံယုတ်တရားဆရာကလည်းဝိပဿနာဟာကွာတဲ့အနန္တရပစ္စည်းပါတဲ့။မဂ္ဂင်ဖြစ်ပါကအနန္တလောကုတ္တရာမဂ္ဂအနန္တရပစ္စည်းပြစ်ထုတ်ပံလို့ဥက္ကမောင်ကျင့်တတ်ပါလား။အချားရှိသေးလား။ဒါဖြင့်ဒိဋ္ဌိခွာပြီးနိုင်ရှုတဲ့ဝိပဿနာဉာဏ်ဒီအခြားမရှိမှု၍ကျေစုပြုတယ်ဆိုတာပေါ်လာကြ။ဒါဖြင့်ဒီနေ့ဒီဃာဓမ္မတွေကိုဒီလောက်ခက်ခက်ခဲခဲလေးပဲကိုဒီလောက်ဉာဏ်နဲ့မှသင်္ချာချပြောရတဲ့အတွက်ဘုန်းကြီးတို့ကမှဝန်ပါလို့မဆုံးပါဘူး။ခင်ဗျားတို့ကမှလည်းမင်းညာပူညာကတ်တော်တယ်။မကတ်သေးဘူးလား။ကျေတာခင်ဗျားတို့ကလည်းငယ်လေးတဏှာလေးဆိုလိုက်ပါတော့။ဒါလေးကပြစ်ပြီးတော့ပါပြင်မယ်။ပြတ်သွားတော့ဖြစ်တယ်မဖြစ်တာမဟုတ်လားဗျာ။ဝေဒနာဖြစ်ခိုင်းလို့ဖြစ်ရတယ်။သဘောကျလား။အဲဝေဒနာဖြစ်ခိုင်းလို့ဖြစ်ရတော့သက်တမ်းရှိတော့သူ့သက်တမ်းကလည်းပြည့်စုံဖြစ်ရချင်တယ်။နေ့စဉ်သိရတယ်။ဒါပြည့်စုံလို့ပေါ့။ဒါဖြင့်သူကဖြစ်ပြဲ။ခင်ဗျားတို့ရှုလိုက်တော့ဖြစ်ပြဲဥပဒနာမဲ့ဖြစ်သွားတော့ဖြားဆိုဥပဒနာမဲ့လဲဒကာသစ်တို့ဥဇယံတို့ဘုရားရှင်တို့ခင်ဗျားတို့ရှုကြတယ်။ရှုလိုက်တော့ဘာဖြစ်လာမလဲ။အာဇီရဥပဒနာရင့်လာရင့်လာရင်းလာရင်းနဲ့တဲ့တရားဓမ္မတို့ဒီမက်ကဗမဲ့ကျေးဇူးပြုမယ်လောကုတ္တရာမဲ့ကျေးဇူးပြုမယ်ဆိုတော့ဒီမက်မရဘဲနဲ့ဒီမက်ရနိုင်မှာမရနိုင်တော့ဩဒီဖြစ်တဲ့ကြောင့်ဒီမက်ဖြစ်တယ်ဒီမက်ကြောင့်ဒီမက်ဖြစ်ပေါ်ရဒီဖြစ်တဲ့ကြောင့်ဥပဒနာမဲ့ဖြစ်တယ်ဥပဒနာမဲ့ကြောင့်လောကုတ္တရာမဲ့ဖြစ်တယ်ဆိုတော့ဒီအစီအစဉ်မျိုးကိုခင်ဗျားတို့ပိုင်းနိုင်နိုင်နိုင်ကြီးဩဒိဋ္ဌိခွာပြီးရှုလို့ရှိရင်အနည်းလေးပါလားဒါဒီမက်ကနိဗ္ဗာန်မြင်နေမယ်ဒီမက်ကဖြစ်ပြမြင်နေမယ်သဘောကျဒီဥပါဒနာမက်ကပါမြင်လောကုတ္တရာမက်ပါသူကရေးရွတ်တယ်လောကုတ္တရာမက်ပါလားလောကုတ္တရာမက်ကပါမြင်နော်နိဗ္ဗာန်မြင်တယ်ဆိုတော့သတ္တဂတိမဖြစ်ရှင်ရမလားအဲ့တော့ဘုန်းကြီးရဲ့ဓမ္မတွေမှာယနေ့ကံထူးတယ်အမှန်တန်ထူးတဲ့နေပဲဆိုတော့ပေါ်လာကြ။ဒါကြောင့်နဲ့တရားဓမ္မတွေဒီဖြစ်ပျက်ကိုမမေ့ပါနဲ့။အပြင်းမြင်လို့ရှိရင်ပါရှင်ကလေးတို့အပြင်းမြင်
ော့ခိုင်နေမြဲတယ်လို့မဟုတ်ဘူးဆိုတာသိကြဦးလားဒါမိမိခန္ဓာလားသူကခန္ဓာလားအဲမိမိခန္ဓာမှာဒါပဲရှိတယ်ဆိုတာကမသိချင်းမှတ်ပါမိမိခန္ဓာပဲစိတ်ပေါ်ပေါ်ဖြစ်တဲ့တာရှိတယ်သဘောကျလားမိမိခန္ဓာပဲစိတ်ပေါ်ပေါ်ဖြစ်တဲ့တာရှိတယ်ရောက်ချောင်းမပါဘူးမိမမပါဘူးသစ္စာလည်းခွာပြီးသားသက်ကံရလဲခေါ်ပြီးတော့သတ္တရာဥစေတာလဲရှင်းပြီးတော့ကျင်လိုက်ကြလားအဲ့တော့ဓမ္မပါပဲနဲ့ရှုနေတဲ့တွင်ဝိထုထုတ်တော့မယ်ဓမ္မပါပဲနဲ့ရှုနေတာဘယ်လိုဆိုတော့ဖဘက်တော်သံဃာရင်းမြစ်ဒီလိုသတ္တရာဥစေတာမခေါ်ပဲနဲ့ရှုနေတာဘယ်လိုပါလဲဖဘက်တော်သံဃာသိကြမလားဘယ်လိုပါလဲဘောဂတော်သံဃာနေရနေမလို့44 45နှစ်ချင်းရှုတယ်ဥပဒနာရှုနေတယ်ချင်းပြတ်တာသူမြင်တယ်ညာထဲမှာသတ္တရာမခွာတော့ဘူးဟုတ်သေးလားအဲ့ဒါကြောင့်ဘလို့ကြာသွားတယ်အဲဘုရားပြည့်တဲ့ကသူ့အကံမလိုက်တုန်းကသူ့အကံမလိုက်တာပဲဒုက္ခနာမင်းကြီးကသူ့ဘာသင်္ကန်းဝင်နေတယ်ဆိုတော့လည်းမသေးကြဘူးလားအဲ့ဒါကြီးတော့ကြည့်တော့တပည့်လုံးလုံးနေ45နှစ်လောက်လုံးနေတဲ့ပုဂ္ဂိုလ်ကြီးဆိုရင်တော့ခင်ဗျားတို့ကညင်းဖို့လိုသေးလားအလုံးကြီးရဲ့ဘာဖြစ်လို့ဘုရားပရိနိဗ္ဗာန်စံသွားတော့မရပါလိမ့်မလို့သတ္တရာဥစေတာဟောဒီပေါ်မှာမဖြစ်တဲ့ဖြစ်မဲ့တရားပေါ်မှာမခွာတာဘူးဥက္ကမောရင်းနေကြလားဘယ်ပေါ်မှာမခွာရတာလဲအေးခန္ဓာပရိစ္ဆေသမုပ္ပါပေါ်မှာမခွာရတာရှင်းကြလားဘယ်မှာမခွာရတာခန္ဓာပရိစ္ဆေသမုပ္ပါပေါ်မှာမခွာရတဲ့အတွက်သူ့ဘာကြီးရေတော့သတ္တရာဥစေတာကြီးနေတဲ့နှစ်ပေါင်းဘလောက်ကြာသွားလဲ။ကဲဥဒ္ဒယံတို့ကိုမြရွှေတို့နဲ့နာဘူးလား။နဲ့နာပါဘူး။အဲ့မှာနဲ့နာ။ဥက္ကမော။နဲ့နာပါဘူး။နောက်ကဓမ္မရှင်။အဲ့တော့ခင်ဗျားတို့မှာအခုမနဲ့နာရအောင်ဖြစ်ပြဲဝိပဿနာမဲ့ဝိပဿနာမဲ့လက်ကုတ်ပြမဲ့ကဲဝေးလား။ဝေးပါဘူး။မဝေးနဲ့ဘယ်နဲ့ရောက်မရောက်ပါလိမ့်မလို့ဆိုတော့မလုံးတာတော့မတတ်နိုင်ဘူးပေါ့ဗျာ။ဒီလိုကလားမဝိဝဲနဲ့ဘယ်နဲ့ရောမရရပါလိမ့်မလို့ဆိုတော့ဘယ်နဲ့ရောမလို့လို့မရတာဘုရားသခင်တွေကလည်းချောင်းလိုက်မှန်းလို့ရှင်နဲ့ဘုရားရှိသွားပြီဒီကလာဘုဘတူရင်းနဲ့နိဗ္ဗာန်မကိုရပါလိမ့်ဘုရားအင်းဘုရားပေးနိုင်တယ်သင်ဓမ္မယမညာပူညာဘုရားဓမ္မတွေနီးတာပေးနိုင်တယ်သဘောကျနီးတာပေးနိုင်တယ်ကိုယ့်အကိုလုံးယူကြရှင်းမလားဘုရားကသွားတောင်းတဲ့ခါကျတော့ဘာပေးလဲနီးတော့ပေးနိုင်တယ်လေရတော့ကိုယ်စွန့်ရင်နဲ့ရရမှာဘုရားကနီးပေတယ်မှာကိုယ်ကကိုယ်စွန့်ရင်နဲ့လှုပ်ယူတယ်မှာရှင်းမလားအဲ့တော့ခင်ဗျားတို့နီးတဲ့တောင်းတောင်းမှာမှန်ပါပဲသဘောကျလားကိုယ်စွန့်ရင်နဲ့လှုပ်ယူမှာလဲဧကံပါပဲရှင်းမလားအဲဒီဓာတ်ရှင်သင်္ခါရဝတ္ထုစကြသည်ဥက္ကမောလေဘာလို့ပါအခုကျင်တော့ဗလားကျင်ပါပါဗျာဖြည့်ပြဲပါမဲ့တော့ဥက္ကမောလေဥရဏနာပြီးရင်ခွာပြီးမှမြင်ကိစ္စပြီးတာပဲဆိုတော့သိကြဗလားအဲ့တော့ခမည်းတော်ရှင်သင်္ခါရအကြောင်းကိုထုတ်လိုက်မှပဲဩတို့ဒီကားလေဆိုလို့ရှိရင်ရှင်သင်္ခါရတဲ့တောင်ပါနေပါသေးလားအခုရှင်းတော့ခွာသေးတယ်ဆိုတော့ဥက္ကမမသေးကြလားခန္ဓာပရိစ္ဆေသမုပ္ပါမှာသတ္တရာဥစ္စေကခွာသေးတယ်ဆိုတော့ရှင်းနေကြတယ်ခန္ဓာဤဒါဖြင့်ရှင်သာဃဆိုတဲ့ဘုရားတာဝိပိဇေရွန်ကျောင်းမှာဘုရားပရိနိဗ္ဗာန်စံပြီးရင်တော့အဲ့ဒီမှာပဲသူကနေဇေရွန်ကျောင်းနဲ့မှာပဲနေနေပြီးဒီကရာလူစကားပြောမဲ့လူကမရှိတာသူကြောင့်လေသူတကားပိတ်ပြီးဒီကရာဥက္ကမောင်ရောက်လေနော်အရှင်ဘုရားတို့တတိတော်ကဆုံးမကြအောင်ဖျက်ကမြစ်ကြအောင်ဖျက်တရားတွေပါလေပြေးကြအောင်ဖျက်မင်းတို့ရှင်တတိတော်ဘာမှရှင်ဘုရားတော်မှာမဟုတ်ဘူးကြောင့်လေရောက်သူဆုံးမပါအောင်နဲ့ကမြစ်ပါအောင်တရားနည်းပြေးကြပါအောင်သူကလိုက်ပြီးကြောင်းနော်ပါတယ်နော်တရားလိုက်ဆုံးမပါဘူးဗျခမင်းပါဘူးဗျတရားပေးကြပါဘူးဗျဒီတိုင်းပြင်မထားပါနဲ့မတောင်းဘူးလားတောင်းတော့အဲ့ဒီလူတော်တွေကကြားတဲ့အခါကျတော့အိုးမင်းဆန္ဒကွာသူဆုံးမပါမှာယုတ်ကမြင့်ပါမှာသူတရားပေးပါမှာကွာဟောခန္ဓာ၅ပါးရှိတယ်ယုတ်တရားနိစ္စကွာဝေဒနာနိစ္စ၊ဉာဏ်နိစ္စ၊သင်္ခါရနိစ္စဘုဒ္ဓဘ
ကသဗ္ဗေသင်္ခါရအခုအနိစ္စကြီးပဲသဗ္ဗေမနတ္တာအခုအနတ္တာကနိဗ္ဗာန်တောင်အနတ္တာတခါလဲတော့ခေါ်လိုက်ခေါ်လိုက်ရင်လည်းဥက္ကမောဘိုးတလောက်တော့ကျုပ်အထုံနေတယ်ကြာလာဒီလိုအထုံနေတယ်ကြာလာပါပြီတရားဓမ္မတို့ဝေရဏံနှုတ်ပြန်ထွက်လာပါလေဒီအနိစ္စမျိုးဒီအနတ္တမျိုးသဗ္ဗေသင်္ခါရအနိစ္စသဗ္ဗေမအနတ္တမျိုးသူအထုံနေတယ်ကြာလာပါပြီတဲ့ဒီကရမထိုးလက်ထုတ်ကုန်တော့ကြာတော့မကြာသေးဘူးလားဘုရားဖြစ်စားကအထုတ်ကြပြီဘုရားပြိဋ္ဌာန်ဆံပြီးပေါ့မဟုတ်လားကြာသေးဘူးလားအဲ့တော့သူအထုတ်ကြကြာလာပါပြီတဲ့ဒီဥစ္စာတွေကြာပြန်ကြာများတော့လေတဲ့အခုကိုယ်တော်တွေဟောတဲ့တရားမျိုးကိုအနိစ္စတွေအနတ္တတွေသဗ္ဗေသင်္ခါရအနိစ္စသဗ္ဗေဓမ္မအနတ္တတွေကိုသူအထုတ်ပြီးကြည့်တယ်ကြည့်တဲ့အခါကြားလို့ရှိရင်ဖြင့်ဟုတ်ပြီသင်္ခါရဒါဖြစ်ပြသင်္ခါရဟုတ်ပြီသင်္ခါရချုပ်သွားတဲ့နိဗ္ဗာန်တခါမှမြင်ဘူးတပည့်ကြီးတဲ့ချုပ်သွားတဲ့နိဗ္ဗာန်ကိုတခါမှမြင်ဘူးတဲ့ခန္ဓာချုပ်တဲ့နိဗ္ဗာန်ကိုအဲ့တော့ကြီးတဲ့ချုပ်တဲ့နိဗ္ဗာန်ခန္ဓာချုပ်တဲ့နိဗ္ဗာန်သင်္ခါရချုပ်တဲ့နိဗ္ဗာန်ခန္ဓာချုပ်တဲ့နိဗ္ဗာန်သနာကုန်တဲ့နိဗ္ဗာန်ဘယ်တော့မှမမြင်ပါဘူးတဲ့သူဒီလိုလေဟောနေတဲ့သူရှိပါလေတဲ့ရှိပင်ရှင်များကမြင်ကုန်မြင်မှုတဲ့ဘုရားရှိရှိတော့မရှိဘူးလားရှိပါပါဘုရားမြင်ရတယ်လားမမြင်မှုတဲ့ဒီသင်္ခါရတရားတွေကသူရှိပါလေတဲ့ရှိပင်ရှင်များကသင်္ခါရချုပ်မှနိဗ္ဗာန်ခန္ဓာချုပ်မှအဲ့ဒီရှိကိုရောက်အောင်တစ်ခါမှမြင်ဘူးပါဘူးတဲ့မမြင်မှုတော့မမြင်ဘူးတဲ့ပြန်မှသူ့မှာဘယ်နဲ့ဖြစ်လာကုန်ဆိုလို့ရှိရင်ဖြင်းတဲ့တရားတွေရှုလိုက်တဲ့အခါကျလို့ရှိရင်ဖြင့်တရားတွေရှုတဲ့အခါကျတော့ထိတ်လန့်တဲ့သဘောလို့သူ့မှာလာလာဖြစ်တယ်ထိတ်လန့်တဲ့သဘောလာလာဖြစ်တယ်ဒကာဓမ္မတွေနော်စွဲလာတဲ့သဘောလည်းလာလာဖြစ်တယ်ဘယ်နှချက်ဖြစ်ထိတ်လန့်တဲ့သဘောလည်းစွဲလာတဲ့သဘောလည်းထိတ်လန့်တဲ့သဘောကဖြောစုနတ္တဒါလေးကဩော်ဒါလေးကနတ္တပါလားဒီဥပဒနာမှန်းနေရှုလိုက်လို့ရှိရင်ဖြင့်ဒါကလည်းထိတ်လန့်သွားတာကငါအကွက်ရမရှိဘူးဆိုပြီးလန့်လာသွားတယ်။ဒီတဲ့ဘာမှအကွက်ရမရှိတော့ဘုကုဏ္ဏတ္တဆိုငါဘာဘူးမလုံးဆိုတာကြီးကပေါ်ပေါ်လာတယ်။အဲ့ဒီလန့်လာသွားတယ်။ရင်းမိပလား။ဒီပြည့်ရှိလိုက်ရင်သူစိတ်ပြန်ဒါလေးအနတ္တလို့ရှိလိုက်ရင်ဘယ်လိုဖြစ်သွားလဲ။လန့်လာသွားတဲ့ပြင်မှားတဲ့။လူရင်းတော်ကအသစ်ပင်ပေါ်ကဝုန်းကြီးကျသွားဆိုသူစိတ်ကခိုးခိုးသွား။သူစိတ်ကခိုးခိုးသွားတော့ဗာမားဉာဏ်ကြရရင်အာဟုရမဲ့ဖြစ်ပြီဆိုပြီးဒီကလာဖို့ဖို့သွားတယ်။ပြတ်သွားလိုက်ဥစိတ်ကမမတ်မရတဲ့ပြင်ဝင်းနေမှာဖို့ဖို့သွားရတာလားလားနော်။ဖို့ဖို့သွားတဲ့စရကတက်ပင်ပေါ်ကကြာတယ်ကဘာပဲကြီးကကြာတယ်ဖြစ်ဖြစ်သွားတယ်။ရင်းပြီပဲ။ပရိဒသနာနဲ့ကြောက်လန့်ဉာဏ်ကဖြစ်သွားတယ်။ပြီးတော့နောက်လေတဲ့စိတ်ကဒီဟာကအနတ္တဆိုလို့ရှိရင်ဘယ်ဟာအာဟုရပါမလဲဆိုဥပါဒဏ်ကလည်းတစ်ခါပြားလာသေးတယ်လန့်လာတာတမျိုးဥပါဒနာကျောလန့်လာတာတမျိုးနှမျိုးနှမျိုးလာတယ်ဒီကိုယ်တော်တွေဟောတဲ့ညှို့ရှုတာအမှန်လေသူကဆွဲချက်တင်တာမသေးလာပါလားတရားဓမ္မတွေဝင်ချက်ပြန်လိုက်ဒီကိုယ်တော်ဟောတဲ့နိုင်တဲ့အနိစ္စတွေအနတ္တတွေရှုလိုက်တဲ့အခါကျတော့ဘာအနတ္တတွေရှုတော့ဘာမှမရှိတော့ပါလားဆိုပြီးဘာမှအကွက်မရှိပါလားဆိုဖို့သွားတာတပည့်ကြဒါပြန်နောက်တော့ဘာများအကွက်ရလို့ပါမလို့ဆိုလဲဆွဲလာတဲ့စိတ်ကလည်းပြန်ပေါ်လာတာပဲလေဒါပြန်ကြောက်လန့်နိုင်နဲ့ဆွဲလန့်တာတော့ဘိုးလာသေးတယ်နိဗ္ဗာန်မမြင်တဲ့ပြန်ကဲဒါဘာဖြစ်တယ်ဆိုတာခင်ဗျားတို့သိရုံပေါ့ဘာကြောင့်ဒီကြောက်လန့်နိုင်နဲ့ဆွဲလန့်တာပြန်လာတာတော့သတ္တရာဥစ္စာခွာပြီးမရှိလို့ဖြစ်နေရတယ်ရင်းမိရတာဘာခွာမရှိလို့ပါလဲဘာလို့မြင်လာသွားသူရှုကြည့်တယ်တဲ့ဒကာဓမ္မကသူရှုကြည့်တယ်လို့ပြောဘူးလားသောတာနာသခန္ဓာဝိရိယပရိစ္ဆေသမုပ္ပါဒ်ဒီဖြစ်တဲ့နေခန္ဓာအလုံးစုံသောခန္ဓာတွေအနိစ္စအလုံးစုံသောခန္ဓာတွေအနတ္တတခုတည်းနဲ့အနိစ္စတခုတည်းနဲ့အနတ္တရှုကြည့်တာပဲရှုကြည့်ရတဲ့အခါကျလို့ကျင်ဩခြားဆိုတာတွေကချုပ်သွားဘာအကူရပါမလဲဆိုလိုက်ဖို့သွားလိုက်အင်းအကူရမရှိဘူးဆိုပြီးဒီကလာပြန်ပြီးအကူရကိုဆွဲလန်းတဲ့သဘောဥပါဒဏ်ကလာလိုက်သဘောကျပါလားပရိစ္ဆေသနာစဥပါဒနာစဥပ္ပစ္စတိဥပါဠိတော်ပရိစ္ဆေသနာစ၆လံဒ
ဒီခြေကံခြင်းတွေကောင်းတယ်ဥပါဒနာစဆွဲလန်းခြင်းတွေကဥပ္ပဒိရှင်သာရကံကံနဲ့ဖြစ်လာ ਈ တယ်သူဒါရင်းဖြစ်ရှုလိုက်ဒါမှခုဖြစ်လာတာရင်းနေပြီလားရှုလိုက်တော့ဘာသာဖြစ်ခြေကံကံနဲ့ဆွဲလန်းနိုင်လာတယ်ဘယ်နဲ့ကြောင့်ဒီလိုလာရပါလဲလို့သူကသူတွေးကြည့်တဲ့အခါမှာလဲဒကာရမတို့အခုဝန္တတာရှင်ဘာအာဟုမလို့ဟုတ်လားကျက်လိုက်မှလူမကြီးကြီးပဲရှင်ဘာအာဟုမှာတုံးလို့ဒကာရမတွေကမသုံးဘူးလားသားလေးကြည့်လိုက်ကြံလိုက်တေးသမီးလေးကြည့်လိုက်ကြံလိုက်ချိုးမကြတို့ရင်ဘာအာဟုမှာမသိပါဘူးဆိုတာမလာဘူးလားအဲ့ဒီလိုပြက်လာတာနဲ့သူစိတ်ထဲမှာခဏငါကဘယ်ဟာမှသူအာဟုရမြေဒီကနတ်တာကြီးလို့ကိုယ်တော်ရောတဲ့တိုင်တပည့်တော်ရှုကြည့်တဲ့အခါကျတော့ဘာကိုရမလို့ဆိုတဲ့ပြီးတော့လာတာပဲ။ဒီဇာလေးတွေပြောက်သွားတဲ့အခါကျတော့ဖုံနဲ့ဖုံနဲ့ဖြစ်သွားတယ်။ထိတ်လန့်တဲ့ဘောကြီးပဲဖြစ်သွားတယ်။ရိမ့်မိဘူးလား။ဒါဖြင့်ဒကာရမတို့နိဗ္ဗာန်မမြင်တဲ့ပြင်မသူ့အန္တရာယ်ဆုံးဝင်နေပြီ။နိဗ္ဗာန်မမြင်တဲ့ပြင်ဂိုင်းဒကာရမတို့ဘယ်လိုပင်ဘယ်နဲ့ကြာသွားလဲ။ကြောက်เสียကြီးပါလား။ကြောက်เสียကြီးပါလားဒကာရမ။အမှန်တရားကြောက်เสียကောင်းတယ်ဆိုတော့ပေါ်ပါလား။အဲသူဒါလေးကဖြတ်ကနေကိုယ်စိတ်မပေါ်လဲကိုယ်စိတ်ဉာဏ်ရှိမှပေါ်လဲကြောက်သွားလဲ။ဩအနတ္တဆိုတာကြောက်သွားပြီပါ။ကြောက်သွားပြီဆိုတော့သူကနာလေးကအနတ္တရင်လည်းလည်းကြောက်လည်းသွားပါရောဒကာရမတို့ဒကာရဲ6ခဲကနေပြီးအမြင့်ကနေ6ခဲကြတယ်ဖြစ်။အမြင့်ကနေအင်းဖိုးရဖိုးနဲ့မသွားပြီလား။ဘာများကိုကပါမလို့ဆိုတာကတော့နောက်ထပ်လက်မလာပြီဘူးလား။ကဲဥပမာကြီး။ခဏငါတင်္ကာလိုက်ထုတ်တဲ့နိဗ္ဗာန်ဥပရိချုပ်တဲ့နိဗ္ဗာန်မမြင်တဲ့ပြင်မှာဖိုးသွားတာရဲ့ဆွဲလမ်းမှုပြန်လာတာရဲ့ဓာတ်တော်လာလိုက်သေးတယ်။သဘောကျ။ဘယ်နေကြောင့်သူဒီလိုကြီးဖြစ်နေပါလိမ့်မလို့ဖနဲ့ခန္ဓာပရိစ္ဆေသမုပ္ပါနားမလည်ပဲနဲ့ရှုနေလို့တဲ့ရှင်းလားခန္ဓာပရိစ္ဆေသမုပ္ပါကိုနားမလည်ပဲနဲ့ရှုနေတဲ့အတွက်ဒကာဓမ္မသက္ကရာဥစေတာမကွာတော့ကြောင့်ဒီကဲလို့ဖြစ်ရပါလေပေါ်ကြလားအမတန်ရေးကြည့်တဲ့စကားဆိုတာဥစ္စာမရင်းပြီလားဘုရားကနာမှာရင်းကြရဒကာလည်းလူရင်းဆိုင်ဆိုင်ပြောနေတယ်ဆိုတဲ့ဥစ္စာဥစ္စာရင်တော့သိလားတန်နေညရှုနေလို့မဖြစ်ဘူးဆိုတာကိုပေါ်ကြ။အင်းဒီကောင်းမင်းသားတွေရှားပြီးဒီကရာမျိုးမျိုးရှင်းသိရှင်းတိုက်တာတွေရှင်းနေမှဝိပဿနာဉာဏ်စကံဝင်မှသာလည်းလူရကိစ္စပြီးတော့မယ်ဆိုတာမသေးကြဘူးလား။သဘောပါကြ။အဲ့ဒါဒီနာတဲ့တရားဓမ္မတွေဘုရားရှင်မျိုးလို့တရားရှင်မျိုးလို့ဒီလိုမလုပ်ဘူး။တကယ်တို့နိဗ္ဗာန်မှာကိုရအောင်ဤကိုအယယူပြီးဒီကရာကျင့်မယ်လို့လာတာဟေ့ဒီဒီကျင့်မှလည်းလာတာရဲ့ဆိုတဲ့စိတ်ကိုအများအားမဟုတ်ပါဘူး။ကိုယ်ဒုက္ခကိုသိမ့်တာပြည့်စရာရှိကြရလား။ဉာဏ်ဉာဏ်သိမ့်တာနဲ့နေနေသိမ့်တာဘယ်ဟာကောင်းလဲ။ဒီကရကလုံးဝမှာပဲလို့လုံးရှင်သေးလား။ဒီကရကယူဒီစာလေးကြောက်ဝိုင်းခက်တယ်နော်။ဘယ်သူမှမပေါ်လာတော့ဘူး။ရိပ်ပြီဗလား။အဲ့ဒါဒီကရကလည်းရှိမှုကူပါနဲ့ကိုယ်ဒုက္ခကိုသိမ့်တာအများဆုံးသိမ့်ရပါဆိုတဲ့ဒီကနေ့တိတ်တွန်းအပြန်တဲ့။မလိုက်တော့နဲ့မူလားအဲ့ဒါခမည်းတော်ကိုတော့ဘုန်းကြီးပြောချင်တာတလုံးကိုတော့ခမည်းတော်ကြိုက်ပြီဖြစ်စေဒီတရားကိုမကြိုက်ပြီဖြစ်စေလောက်တယ်ရှင်းလားခမည်းတော်ကြိုက်လဲမကြိုက်လဲဘာလို့အမှားလို့ဟုတ်တယ်အမှားလို့ဆိုကြိုက်တယ်မကြိုက်ကြိုက်ကြိုက်ဒနာတော့ဒီထဲမှာပြည့်ပြန်လုပ်ပြရရှိသေးတယ်ဒီလောက်ကအဲလောက်လာလုံးနေရတာပြည့်ပြန်လုပ်ပြကမအားဘူးအိုးမအားဒီလောက်ကလောက်တယ်ရင်ကြီးလားဘောကဒုက္ခပြင်းမဲ့လို့ကိုဒါကဒုက္ခသိင်္ဂလို့ဆိုတော့ခင်ဗျားတို့ဝန်ထဲကမကြိုက်လေလို့ရင်ကြီးလားခင်ဗျားတို့ဝန်ထဲကကြိုက်လေအဲကြိုက်လို့တန်လျာကြီးကြောက်တဲ့ပုဂ္ဂိုလ်ကြတော့လည်းကြိုက်ရင်ကြိုက်လေပါလို့ကမကြိုက်လေအဲ့တော့ဒီဒကာရမကရှေးကဥမာကလေးငယ်ငယ်လေးမုတ်ကလေးကြီးကျွေးတဲ့ဆက်ပါတော့သူကဝမ်းရှုံနေတယ်သူကငုံငုံမကြိုက်ကြိုက်တဲ့ခွန်းနဲ့ခွန်းဒါမှဒီရောက်ရတတ်တာမင်းတို့ဒီကလေးလေးပြင်းချင်းလို့ပြေသွားလိမ့်မပြေပဲဘူးလားအဲ့ဒါကြိုက်ရခွန်းရမှာပဲမကြိုက်တော့အဲခင်ဗျားတို့အတင်းခေါ်နေတာပဲမြူမိတ်မြူရိမ့်မိဘူးလားမမြူမရမနဲ့မရတော့မရဘူးခင်ဗျာ
များတော့ကြီးကများများရဲ့တရားဓမ္မတို့တရားဆရာကတိုက်တွန်းလို့ဆိုတာပါတဲ့ကလေးလိုလိုမမျိုးခြင်းပဲနဲ့ငိုနေမှာဆိုလို့နော်မိုးနဲ့သူဓာတ်ကျုပ်တဲ့ဝေဒနာနဲ့အခုမှဒီကလေးသေတော့မယ်ဗျာ။သမင်းနေဖြစ်ပြီးမသေးပဲဘူးလား။အဲ့တော့အမေကလုပ်တဲ့ပုံကောဒီသေးတဲ့ဒီဥစ္စာနဲ့တဲ့တယ်ဆိုသူမိုးလည်းတိုက်မငိုလည်းတိုက်။အဲ့တော့ခင်ဗျားတို့ကိုလည်းခင်ဗျားတို့မကြိုက်နဲ့လို့။သဘောကျ။ကြိုက်လဲ။တန်လျာကြောက်လို့ရှင်လည်းလို့။တန်လျာမကြောက်သေးဘူးသားလည်းသားလည်းခင်ဗျားလည်းပြောတော့မှပြောနဲ့လောက်တလုံးနေဒီလောက်တော့မလျှော့နဲ့။ရင်းမိဗလား။ဒါမလို့ရတော့မဖြစ်ဘူးဆိုတာသမီးတို့ကလေးလေးရှင်းနေတာ။ဒါကဘုန်းကြီးကပေးတဲ့ဥပမာလို့တရားဓမ္မတွေမမှတ်ပါနဲ့နော်။ဘုန်းကြီးကပေးတဲ့ဥပမာလို့မှတ်ပါနဲ့တဲ့တရားဓမ္မတွေ။အများတို့မှဘယ်လိုဖြစ်နေတယ်လို့ဆိုလို့ချင်းဘုရားသခင်ကိုရမကြီးထံအဘယရာဇကုမာရမင်းသားလေးကလာမေးတဲ့အခါကျတော့ရှင်ဘုရားတဲ့သူတော်မကြိုက်တာကိုလည်းပြောလို့ဆိုလို့ရှိတယ်လို့ပြောပါတယ်တဲ့။အဲ့ကွာတဲ့သူတော်ရောမကြိုက်တာလည်းငါပြောလို့ဆိုလို့ရှိတယ်ဆိုတာပြောပါတယ်ဒီလိုကသနာလို့ပြောတာကဥက္ကမဘာလို့ပြောတာပါသနာဥပမာမှာကွာတဲ့မင်းကလေးလေးတယောက်ရှိတယ်တဲ့မင်းလေးဘက်သွားကလေးလေးတယောက်မင်းဘယ်ရလာသာကုမာရမင်းသားလေးမှာလေးဘက်သွားကလေးလေးတယောက်ဖြစ်လေးဘက်သွားကလေးလေးကသူလေးဘက်သွားတတ်တဲ့ခါကျတော့ဓမ္မတွေဟိုရွာရွာဒီရွာရွာမသွားဘူးလားဟိုနာကြောက်ခဲလေးပြည့်လေဘယ်နဲ့ထည့်တာပဲထည့်ဘူးလားသူချောင်းလေးတွေ့ကောထည့်ပါလားထဲတဲ့ခါကျတော့အမေမိဘကမဲ့နေတော့သူကထင်များဆိုလည်းမြင်ပဇတ်တဲ့ရောက်တဲ့အချိန်ကျလို့ချင်းဘယ်လမောင်းကကိုယ်ပြီးညာလမောင်းနဲ့တခါတည်းကဓမ္မတွေလက်ညှိုးနဲ့လက်မနဲ့ပြီးပြီးတခါလာဒါကြီးကသူ့ငိုးနဲ့နှုတ်ပြရမယ်။ဘာလို့လဲ?သိသွားနေတာ။ဆက်တော့နဲ့ပြိတ်ပြီးတော့အဲ့တော့ခေါင်းငါကကြိုက်တယ်ပြောရမှာပဲခေါင်းမကြိုက်တယ်ပြောရမှာပဲတဲ့ကလေးပြေသွားလိမ့်မယ်တဲ့သူ့ငိုးကငါကြီးဆိုင်မနေနိုင်ဘူးတဲ့။မင်းပြီလား?အဲ့ဒါခင်ဗျားတို့ငိုတာကိုမလို့ချင်လို့ပြန်လို့ငိုနေတာခွင့်ရခေးဆိုင်နေမယ်လို့အောင်းမိန်မနေလို့လုံးတလုံးရှင်းပြီလားမလို့လို့ရှင်းရတယ်။အော်ငါကလေးမိုက်ပိုက်နေတယ်ဆိုတာအောင်းမိန်ပြီတော့ခင်ဗျားတို့မျိုးနေတာကတော့ตาလေးခင်လက်စိတ်ကလေးကိုတွေးလုံးနဲ့မျိုးနေတယ်။သမီးလေးနေရာချထားရေးကိုတွေးလုံးနဲ့မျိုးနေတယ်။ခင်ဗျားတို့မျိုးတာဒုံချောင်းကြီးပဲ။သေပါလိမ့်မယ်။ရှင်းပြီလားအဲ့ဒါကြီးမမျိုးနဲ့ကရင်ထုတ်ပြရတယ်ဒါတွေကသနာဥပါဒံကံဇာတိသရမရဏဆိုတော့ဒကာဓမ္မတို့အပေလေးကမရောက်သေးဘူးလားအဲဒါတွေမျိုးတဲ့ခါကျတော့ဘုရားဓာရှုဓာရှုမင်းဟိုဟာတွေမျိုးနေနဲ့မပြောရဘူးလားအဲဒါပြန်ခင်ဗျားတို့ခင်ဗျားတို့ကဘာနဲ့တူဆုံးမေးရင်မင်းဖြစ်ကြကလေးပဲမဲ့ဒိုင်းတိုင်းပြေးတဲ့ကလေးက၄ဘက်သွားလားဟုတ်ကလေးကမှ၄ဘက်သွားရှိတယ်ဒိုင်းတိုင်းပြေးချင်တော်တော်လေးမှာပြီသိပြီကွာ။ဘာလို့ကွာဆိုတာဆုံးနေတာပေါ့။သဘောပါလား။ဒါဖြင့်ခင်ဗျားတို့လေးဘက်သွားရှင်ပြင်ခင်ဗျားတို့ပေရောင်းပြန်နေပြီကြီးလားမြူဦးနေလား။ပေရမပြီကြီးလား။အဲမြူပြန်လို့ရှင်ဖြစ်ပြည့်ရှုတဲ့ညံကိုမြူထားပါ။ရင်းမိဗလား။ဗာမြူပါ။ဖြစ်ပြည့်ရှုတဲ့ညံကိုမြူပြ။ဗာလေးစိတ်ကူးပြီးမြူကြမင်းတို့သမီးလေးစိတ်ကူးပြီးတော့ဒီကြီးလေးကြာတာစိတ်ကူးပြီးတကလားအဲ့ဒါတွေမျိုးရနေလို့ရှင်ဖြင့်ဘာကြောင့်ဆိုလို့ရှင်ဒုက္ခဒေါနသာဥပါဒဇတိဇရမရဏဥက္ကမမသွားဘူးလားသွားပါဘူး။ဒီမိကြောင့်ဆိုတော့သောကပရိဒီဝဒုက္ခဒေါနသာဇတိဇရမရဏမလာဘူးလားသွားပါဘူး။ရှင်းနေနော်။အဲ့တော့ဘုရားရှင်မျိုးလိုက်လို့ရှင်ဇတိဇရမရဏတွေကြီးဝင်နေရောက်မရောက်ဘူးလား။သွားပါဘူး။တန်လျာချက်သွားတာကြီးပဲဒကာဓမ္မတွေသိုးရတဲ့တရားတွေကြီးမရောက်လာဘူးလား။အဲ့ဒါရင်ကောင်းနေရလားဗျ။အဲ့တော့အဲ့ဒါဒီငံမြုံမဲ့သာစိတ်သမီးစိတ်ဆွေစိတ်မျိုးစိတ်တွေများအဲ့ရပါနှစ်ခုတော့လက်တန်လာမဲ့စိတ်ကူးလို့ရှင်ဟာတုံချောင်းမျိုးဟာတော့လေးဘက်သွားဟာတော့လောက်သွားကုန်ရှင်းပြီလားလေးဘက်သွားတုံချောင်းမျိုးလို့ရှင်ပြန်ထောက်ထောက်မှာလည်းပိတ်သေးပါလိမ့်မယ်မသေးဘူးလားအဲ့တော့ကိုယ့်ဟာကိုလိန်မာပေးဒီကလားအင်းတို့ဆရာဘုန်းကြီးကလည်းမာတယ်ဖခင်ကလည်းမာတယ်ဖြစ်ဖြစ်ရှိပါမယ်အဲ့ဒီမညံတာမျိုးဝမယ်တုံချောင်းနဲ့သာစိတ်သမီးစိတ်ဆွေစိတ်မျိုးစိတ်တွေကိုမျိုးချနေနဲ့ရင်မိဗလားအိမ်ရမျိုးရောင်းလာတာကျိုးချက်ကျိုးချက်ကစိတ်ကူးသေးတယ်ကျိုးချက်ကျိုးချက်လာသေးတယ်ကြက်ပြသိကောင်းတာခိုင်းတာပြန်ကာရမတို့ဘုရားရှင်ဆန္ဒမှာတဲ့ချစ်ပြတ်ကတော့သူမြင်တယ်ချစ်ပြတ်မြင်ရင်သူနာချစ်ပြတ်မြင်ရင်လားပြီးတော့ဘာကူရမလဲဆိုတဲ့ဆွဲလုံးကောဆွဲလုံးကလား
ကဲဖြစ်ဖြစ်မမြင်လို့လားမြင်သားနဲ့မမြင်ရတာလားဘာလို့နေခန္ဓာပရိစ္ဆေကနားမလဲတော့ဒီကသေးရသတ္တရာဥစ္စေကမကွာဘူးရှင်းမလားခန္ဓာပရိစ္ဆေကနားမလဲတဲ့အတွက်အဲ့ဒါကြောင့်ဒီကိုယ်တော်ကြီးဟောတဲ့ဉာဏ်နဲ့တော့သူနိဗ္ဗာန်ရဖို့မမြင်ဘူးပြည်ရင်းပြီဗလားဘုရားဟောဒီကိုယ်တော်ကြီးဟောတယ်လားဘုရားရှိကဒီကိုယ်တော်ကြီးကရထားတယ်လားဘုရားရှိကရထားတာဒီကိုယ်တော်ကြီးဟောတဲ့တရားမျိုးတော့ဝန်းနဲ့အံခွနေပြီလေမရဘူးတဲ့မဟုတ်ဘူးရင်းပြီဗလားသူကအချိုးမကြတာဆိုတော့ပေါ်ဗလားကဲဒကာဓမ္မတွေကောက်ခုဘာခွာပြီးမှရှုရမှာလဲအဲဝိသိခွာပြီးမှခန္ဓာရန်ပေါ်တဲ့ပြိဿသမုပ္ပါရှုပါရှင်းလားဒိဋ္ဌိခွာပြီးမှအခုတော့ခင်ဗျားတို့ဒိဋ္ဌိခွာတာဘုန်းကြီးကခင်ဗျားတို့ကခင်ဗျားတို့မခွာပါနဲ့တော့ပေါ်လာတဲ့တရားလေးကိုဘုန်းကြီးကအခုပြိဿသမုပ္ပါနဲ့ရှင်းပေးတော့ခင်ဗျားတို့ဝန်းနဲ့ခွာပြီးသားပါရှုုံနေရှုပါတော့ခင်ဗျားတို့ကထုခွာရံမျိုးတော့သဘောပါလားခင်ဗျားတို့အဓိပ္ပာယ်ကိုလည်းသိလားတရားလေးအပြည့်မြင်တဲ့ကဘာရှင်းသွားလဲအပြည့်မြင်တဲ့ကဘာသာပြန်သွားပြီဆိုတဲ့ကောဩဒါကြောင့်လည်းဖြစ်တာပဲဒါကြောင့်လည်းဖြစ်တာပဲဘယ်ပင်သတ္တရာလည်းရှိကြမမြင်ဘူးဥစ္စေရလည်းဥစ္စေရဆိုတော့ပြတ်သွားတဲ့ဒိဋ္ဌိကဝန်းနေရှိသေးရလားမရှိပဲနဲ့ဆိုတော့ဖြစ်ပြက်ကိုမဲမဲသေးသေးသာရှုရှုလိုက်လို့ရှိရင်တင်းနာမပဲမဲ့ရမယ်ကိုရင်းကြလာရင်သင်္နာမပဲမဲ့ရမယ်။လောကုတ္တရာမဲ့ရမယ်ဆိုတာအဲ့ဒါဒိဋ္ဌိခွာပြီးခန္ဓာပရိစ္ဆေသမုပ္ပါမြင်ပြီးဒိဋ္ဌိခွာရှုတဲ့ပုဂ္ဂိုလ်ကဒါတန်းရ။ဒီခန္ဓာပရိစ္ဆေသမုပ္ပါကိုမခွာတဲ့ပုဂ္ဂိုလ်နားမလည်တဲ့ပုဂ္ဂိုလ်ကသတ္တရာဥစေတာအပင်ခံနေတဲ့အတွက်ဥက္ကမဘယ်တော့မှမရလို့ဆုံးဖြတ်ချက်ချပြူရုံးလို့မေးကြတယ်မှာသာနာပေါ်ရင်းလားဒီပါလေသနာဖြစ်တဲ့မြင်လိုက်ရင်ပဲသူစိတ်ကလန့်ဆွဲလန့်ပြီဘာဖြစ်လဲကဲဒကာဓမ္မတို့ဖြစ်တဲ့မမြင်လို့လားမြင်ရသားနဲ့လားအဲဖြစ်တဲ့မြင်နဲ့နှိဗ္ဗာန်မရနိုင်ဘူးဒိဋ္ဌိရဒိဋ္ဌိအရင်ခွာပြီးမှရမယ်ဆိုတဲ့သဘောပေါ်ကြရှင်းမင်းရောဒါတော့သူရှုပုံရှုနည်းကိုတော့နိုင်ရှိပြီနေ့ဖြစ်မှပြောတော့မှယနေ့တော်ကြသူ